မင်္ဂလာပါပြည်သူနဲ့ထိုင်းမင်္ဂလာနေပြန်လဲကြိုဆိုလိုက်ပါတယ်ဒီကနေ့မှာတော့ပရိသတ်တို့အတွက်အမှတ်မတင်ဖြစ်ပြသွားတဲ့ဖြစ်ပျက်လေးတွေကိုစီစီတီဗီကနေကြိုက်ကူးထားတဲ့ဗီဒီယိုဖိုင်တချို့ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီအကြောင်းအရာလေးတွေဟာတမေရီကမဟုတ်ဘဲအခက်မတင်ဖြစ်သွားတာတွေရေစရာဖြစ်သွားတဲ့အပြုအမူတွေအံ့ဩစရာကောင်းတဲ့ဖြစ်ပျက်တွေကိုတစုတစည်းတဲ့ဒ
တဲကားဆိုပြီးကိုကြီးမဆာမနာတဲရီတင်လိုက်တော့မြင်ရတဲ့အတိုင်းပဲကာဘွားကနေစစ်တိုက်ဖို့ပြင်နေတဲ့စစ်မြင်းဘွားကိုရောက်သွားပါတယ်ကြည်ကြတော့ထင်ကြပါဗျာအခန်းထဲကိုနောက်ဆုတ်ဝင်သွားတဲ့ကားရဲ့အောက်ကကောစောဟာလေးအန်ဟောစရာကောင်းလောင်ရွေးသွားပါတယ်ဒါဟာတရေချောက်တာလားမြင်းလဲပြတာလားပရိသတ်တွေကဘယ်လိုထင်လဲဗျာ I'm so sorry. Are you okay? I couldn't catch you. Ow. How do I help you? ကျောင်းကောင်ဟာရုံးခန်းထဲကဘိန်းတက်ကလထိုင်တလုံးကိုခိုးသွားတယ်ဆိုတာကတော့ဆေးအားကြပါတယ်တယုံလုံးပတ်ပြေးနေခဲ့တာဖြစ်ပြီးတော်တော်လေးကြာမှပြန်ပြီးမိခဲ့ကြတာပါအခုမြင်နေရတာကတော့ကာသမဟာသူ့ရဲ့ကားကိုရပ်ပြီးထွက်လာခဲ့တာပါအန်ဟောစရာကောင်းတာကသူ့ရထားတဲ့ကားဟာရက်မနေပဲသူ့ဘာသာသူနောက်ဆုတ်ပြီးထွက်သွားပါတယ်ဒါကိုအင်ရှီတကားရောက်မှတီးသွားတော့အပြေးလွှားပြန်ပြီးတားခဲ့ရတာပေါ
စင်းရင်နေတဲ့သူတွေအလိုလိုဒေါသထွက်နေတဲ့သူတွေဟာအခုမြင်နေရတဲ့ကားသမားလိုပဲရံပြက်စရာလူမရှိရင်ဂိတ်ပါရတဲ့တောင်ရံပြစ်တတ်ကြပါရဲ့အင်္ဂါနေဖောက်တဲ့တွေကမှားထားတယ်ဆိုပြီးလောဘတကြီးနဲ့ကာဘောပစ္စည်းတွေတင်လိုက်တာမှမြင်ရတဲ့အတိုင်းအကုန်လုံးပြိုလဲကုန်မှာတော့တယ်ကိုခန္ဓာကိုဆောင်ကြကြထုတ်ကြွခြင်းတဲ့သူတွေမှာဂျင်ကစားတာတလားကြကြကစားသမားတွေကထိတ်ဆုံးပေါ့ဗျာမြင်ရတဲ့အတိုင်းအလေးမနေတဲ့သူဟာသူ့ကိုကင်မရာကရိုက်နေမှလည်းသိရောသူ့ရဲ့ဗလာကြီးကိုထုတ်ကြွပါတော့တယ်ဂျင်ကပြန်လာတဲ့သူတွေဟာအမြဲတမ်းလက်ပြက်လေးတွေဝတ်ပြီးဗလာထုတ်ကြွတာဟာလည်းပရိသတ်တို့မြင်ဘူးကြမှာပါတခါတလေပေါက်ကရဆော့တဲ့ကလေးတွေကြောင့်ညနေစာငတ်သွားတတ်ပါရဲ့ဥပမာဒီကလေးဆိုရင်လဲခုံပေါက်ကစားရင်စီးထားတဲ့ဖနက်ကိုကန်လှုပ်လိုက်တာမှဖနက်ကစပွဲပေါ်ကဟင်းအိုးတဲ့ကိုတဲ့တဲ့ကြီးကြာသွားခဲ့ပါရဲ့အဖိုးကတော့ဖနက်ကိုအသားလေးဖဲလိုက်ပြီးမဲ့လဲအဖေးကတော့ကျိန်းနေပြီပေါ့အခုအိမ်ရှိမှရထားတဲ့ကားကိုလဲမြောင်ရှုံးအောင်ဆော့တဲ့ညီကိုနှစ်ယောက်ထက်ကအငဲကောင်ကမှုတ်ဆေးတွေနဲ့သူ့ရဲ့အဖေးကားကိုပပယ်နေနဲ့အလှချဲလိုက်ပါရဲ့ဒီအတွက်တော့အရန်လှသွားတာဖြစ်နိုင်ပေမဲ့မကြခင်မှာတော့အဖေရဲ့ဒုစာမိဖို့တော့ယာနှုံးပြည့်တည်ကြနေပါဗျ။ပွဲတစ်ခုမှာတွေးရတဲ့ကောင်မလေးတယောက်ကိုကျူမယ်လို့တွေးပြီးလိုက်ခါမှာပြောတော့မယ်ဆစ်ဆဲမှာတင်စိတ်ပြောင်းသွားတဲ့ခါမှာအခုမြင်နေရတဲ့ကုံကားကိုသတိရလိုက်ပါ။လေးတိုက်လို့လွင်သွားတာလားဒါမှမဟုတ်စွမ်းရှင်တယောက်ကအင်ရှင်နဲ့စကားများလို့ဒေါသဖြစ်ပြီးလွှတ်ပစ်လိုက်တာလားတော့မသိပါဘူး။ကင်မရာရှေ့ကိုအခုလိုမျိုးတဲခေါင်မုတ်တလုံးလွင်းထွက်လာတာကိုတွေ့ရပါရဲ့။သုံးဘိန်းသမားတွေဟာလည်းရရရရဆိုပြီးပစ္စည်းတွေနင်းကန်တင်အခုလိုမျိုးဖြစ်သွားတတ်ပါတယ်တော်သေးတာကသုံးဘိန်းမလို့သား
Mi bo jang ma chap pyo ni dong di lo myo wo won ji de kaung ga tin go la bi chao me so yin belo myo khan sa ha ma le bya te ja da de khu ga do di lo ae de myo go tin wan pan ta ta ro chou so ma ma hoh ba u cctv camera go pyan ji me ain shin rwe ga do nei rwe nya chin ain pyaung chin twa ma ba wo won ga do chaung ji yon ta ta ma ho be pre ma go chou phaw bi daw win yauk la kae da ba da ga do tot tot le an de ye mya twa ba bi Nenui pony de lamo ma kamo yara ha, malegu be me, pyota de soye no sisa tatare luda, tabo talu yabare. Teacher Gaga or Tusanavia, the Gago, Garazizabe, Puimbe Taro, Gadamale, Nyanto, me to Twala deli, Garuga Pume, Surole, Chichero, Puinde Mare. Gagaro, Enshego, a shame at Quivin, Abby, and my bona kiss in Sway Hibare, Gadamaha, and my tenga, Mamude to Mialalu, Migo Tosiaba. Christmas tipping or two sign lobby, Susan and Quihale, tipping or Chihare, Josan and Yibi, now Pian Somaro, tipping Puchalaja, a tail and Tapigayavare, Nabime, tipping let Tajamako light to Avare, Quigaro to go te chow tailu, Tintoya Shabare. ဒီမျိုးသားတယောက်ကတော့ဆန်ရီကိုဆန်နှိုးပြီးတွန်းလာရင်လမ်းမဘက်ကိုပြန်အကွေ့မှာတော့အချိန်မထိန်နိုင်ဖြစ်ပြီးဂတ်စ်မီဘိုကိုဝင်တိုက်မိသွားခဲ့ပါတယ်အဲ့ဒီမှာပဲငါးပါးမှောက်တော်တာပါဒီဒီလီဗာရီသမားကတော့အဆန်ကြီးပါပစ္စည်းပေါ်တာပစ္စည်းတော့ကိုဒီတိုင်းမချပဲကင်မရာရှေ့မှာတွန်းပြသွားပါတယ်ပြောင်လာလားဒါမှမဟုတ် promotion အတန်းပြန့်ကြိုင်လုံးတော့ဟာလေတခါလေသူများကိုဒုက္ခပေးတယ်လို့ဖြစ်သွားစေတတ်ပါတယ်ဥပမာအစားအသောက်တွေကနေမိန်ကလေးတယောက်ဟာပြောင်းလဲနေအောင်တိုက်ထားတဲ့မှန်နေရန်ကိုမတီးဘဲဝင်တိုက်လိုက်မိပါတယ်ဘေးကလူတွေကတော့ပြုံးစီပြုံးစီဖြစ်ကုန်တာပေါ့အိမ်ခေါင်မိုးဘော်ကိုလှေကားနဲ့တက်မယ်ဆိုရင်တော့ကိုနေရမယ်ထောက်တန်းတွေခိုင်လာမခိုင်ဘူးလားဆိုတာအရင်ဆုံးစစ်ဆေးတင်ပါတယ်မဟုတ်ရင်တော့ဒ
စကားပြောရင်ပဇက်နဲ့တော့အားမရပဲလက်တွေခြေတွေနဲ့ပြောတဲ့သူတွေဟာမကြာခဏကြုံရတဲ့ပြဿနာတစ်ခုရှိပါတယ်။ဒီအမျိုးလိုစကားပြောရင်လက်ပါသွားတာကြောင့်သူ့နောက်မှာလာနေတဲ့ဇဝဲတို့အမျိုးသမီးလက်ထက်ကအစားတောက်ပန်းကိုပုတ်ချတယ်လို့ဖြစ်သွားခဲ့ပါတယ်။အတွေ့အကြုံအနေနဲ့လည်းချိန်တွေ့မယ်ဆိုရင်ကြည့်ကြတော့ချိန်တွေ့ပေါ့ဗျာ။ဟိုတယ်လုံခြုံရေးဝန်ထမ်းနှစ်ယောက်ဟာအိမ်သာကန်းထဲမှာဘယ်သူမှမရှိတော့ဖန်တမ်းမဲ့လောက်တော့သူတို့မှီထားတဲ့ဘေးစင်ပြိုချသွားခဲ့ပါတယ်။သူတို့နှစ်ယောက်ကိုအပြစ်တင်ရမလား၊ပယံစရာကိုပဲအပြစ်တင်ရမလားဆိုတာပရိသတ်တို့ကိုယ်တိုင်ပဲဆုံးဖြတ်ပေးလိုက်ပါ။ဘီယာကိုခွဲတဲ့မငဲတော့ပဲပလင်းလိုက်မော်ပြီးဖီးကျင်နေဆိုရင်တော့သတိထားပါအခက်မသိရင်ပလင်းတွေကဘီယာအမြုပ်တွေကြောင့်ဒီလူလိုပဲဒုက္ခရောက်သွားနိုင်ပါ रे အမျိုးသားတယောက်ဟာအိမ်ကနေကားနဲ့လမ်းမပေါ်ထွက်လာတော့ထွက်ပေါက်တက်တယ်မှာကလေးတွေစော့ထားတဲ့ထုတ်စီးတိုးတဲ့အကွက်တွေကိုမြင်တဲ့အခါမှာတော့ကားကိုခဏရပ်ပြီးစီးပေါ်မှာကစားသွားတာကိုတွေ့ရပါ रे ထုတ်စီးကိုမြင်ဝေမစော့ရရင်မနေတတ်တဲ့လူတယောက်ဆိုပါတော့တင်ဟဲလို့ရှင်ကတင့်ကိုအမြုပ်တစီစီထွက်လာတဲ့ဘီယာပါတီဘွဲကိုတွားခွင့်မပေးပေမဲ့လေတခါတလေကြတော့တင့်ရဲ့အလုပ်ထဲကိုအဲ့ဒီဘီယာပါတီကြီးကရောက်လာတတ်ပါရဲ့စီးနေတွေများတဲ့နေရာမှာကားရထားမယ်ဆိုရင်တော့အောက်ကခူထားမယ်ဂျန်တုံးသတုံးတော့ထားပါလို့ပြောချင်ပါတယ်မဟုတ်ရင်တော့ဒီကားလိုပဲတင့်ရဲ့ကားဟာမောင်းသူမဲ့ကားဖြစ်သွားနိုင်လို့ပါဘလူးရေကို crash နေတဲ့သူတွေကိုတွေ့ရင်ဘလူးမျိုးဖြစ်သွားတယ်လေဗျဒီမိန်ကလေးကတော့အလုံးလုံးနေမမျှော်လင့်မဲ crash တဲ့သူကိုတွေ့သွားတဲ့အခါမှာတော့ချော်လဲတော့မတက်ဖြစ်သွားခဲ့ရပါတယ်တချို့သောသူတွေရဲ့ပြဿနာဟာအရန်ကိုငေးလွန်းတာပါမရဘူးတဲ့နေရာရောက်သွားရင်ပါးစပ်ဟောင်းသားနဲ့ငေးကြည့်တတ်ကြပါတယ်ဒီအမျိုးသမီးကတော့စားစရာဘန်းကိုကင်ပြီးလမ်းလျှောက်လာတာပါပြဿနာကသူမဟာလမ်းကိုမကြည့်ပဲဘေးကိုပဲငေးတာကြောင့်ရေကန်ထဲပြုတ်ကျသွားခဲ့ပါတယ်
Jisiri delivery po be yare dilu ye wisong aro asan ji bia. Ma tin tin ye aing go shake ga yo ma si di tiao jao la da la lu daw tin twa si nai ma re. Lu re ha be nia go be ye yao tru ye visa go pya ro da ba be. Di a pwe so yin mi bo chaung nai ma chap pyaung ni ja yin party pwe yaung ni da lo a ji che ka ni ja da be phit ba re. Sabinshi Tare to Riha, Daga Apu and Pema, two three Tate Mare, Alin Zulu Hoshame, Sueno, Dika Male Lube, Sabina Daganibi, Doka Yautana Mare, Dagelumia, Eddie Dagaha, Enigam Hope, Gargara, Sueno, Matui wins the Yava. I ground it. Oh my god! I hope the wing doorbell caught that. ဒီတယောက်တည်းမှားထားတဲ့မုတ်ကိုအမှန်ကန်လာပို့တာပါဒါပေမဲ့အိမ်ရှင်ကတကားဖွင့်ပေးတဲ့အခါမှာတော့အထိတ်လန့်ဖြစ်ပြီးနောက်ပြန်လဲကျသွားခဲ့ပါတယ်တော်တော်လေးအသေးငယ်တစ်သက်တိဟုတ်ပါဟေးရောက်ကြပါပါဒီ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 ဒ
ချိန်မှာပဲကားလမ်းတစ်ဖက်ကနေအမေတို့တရားလမ်းဖြတ်ကူးလာခဲ့ပါတယ်။အဲ့ဒီအမေကလမ်းဖြတ်ကူးပြီးလို့ဒီဘက်ကိုရောက်တဲ့အချိန်မှာတော့လက်ထဲမှာဆွဲလာတဲ့အထုပ်လွတ်ကျသွားပြီးအသီးတွေထွက်ကြကုန်ပါတယ်။တယောက်တည်းအသီးတွေပြန်ကောင်းရင်ဒုက္ခများနေတာကိုရည်စားနဲ့စကားများနေတဲ့မိန်းကလေးကအမေကိုဝိုင်းကူပြီးအသီးတွေကောက်ပေးပါတယ်။ဒါကြောင့်ကောင်းလေးလည်းမနေတာတော့ပဲဝိုင်းကူကောက်ပေးဖို့ထွက်လာတဲ့အချိန်မှာပဲသူမိထားတဲ့တတိုင်ပေါ်ကကြော်ညာမီးစိုက်မုတ်ကြီးဟာပြုတ်ကျလာခဲ့ပါတယ်။တကယ်လို့လူရွယ်သားထွက်မလာပဲတတိုင်အောင်မှာဆက်ပြီးရက်နေမယ်ဆိုရင်တော့သူ့အပေါ်တက်တဲ့ကိုပြုတ်ကျမှာပါ။အဲ့ဒီအဖြစ်ပြက်ဟာကျွန်တော်တို့မျက်စိရှိမှဒုက္ခရောက်နေတဲ့လူတွေကိုကူညီလိုက်ခြင်းဟာကျွန်တော်တို့ကြုံရမယ့်ကန့်ဆိုးခြင်းတွေကိုလွဲသွားစေတယ်ဆိုတဲ့တရားကိုရရှိစေပါတယ်။ကောင်တာမှာငွေရှင်းနေတဲ့သူဟာရုပ်တရက်အစရှာမြအောင်ပျောက်သွားတာကြောင့်ကောင်တာထိုင်တဲ့ဝန်ထမ်းတွေအထိတ်လန့်ဖြစ်သွားခဲ့ရပါတယ်။ဒီအမျိုးသားဟာလည်းကားနောက်တွဲထဲကပစ္စည်းတွေကိုယူနေတော့ဘိန်းတွေကဂျန်တုံးခုမထားတာကြောင့်ဂုံးစင်အတိုင်းလိမ့်စင်းသွားခဲ့ပါတယ်။ဒီကောင်လေးကတော့စားစရာဘန်နဲ့ဝမ်တာအာရတက်လာတော့မှလေကားမှခြေချော်ပြီးဘန်လည်းမှောက်ကြသွားခဲ့တာကြောင့်ယူကျုံမရဖြစ်ခဲ့ရပါတယ်ဟုတ်ကဲ့ပါကျွန်တော်ခုတင်ဆက်ပေးခဲ့တဲ့ CCTV ကင်မရာကနေရိုက်ကူးထားတဲ့ဗီဒီယိုဖိုင်တွေကတော့ဒီလောက်ပါပဲ။ဟိုတုန်းကဆိုယူစကားကတော့နေရံမှာနားရှိမယ်လို့ပြောကြပါရတယ်။ဒါပေမဲ့ဒီကနေ့ခေတ်လို့ဤပညာခေတ်မှာတော့နေရံတိုင်းမှာနားသာမကပဲမျက်လုံးတွေပါရှိလို့နေပါပြီ။ဒါကြောင့်ကျွန်တော်တို့လောက်တာတွေကိုဘယ်သူမှမမြင်ဘူးလို့အထင်နဲ့လုပ်မယ်ဆိုရင်တော့အခက်မသိရင်အခုလိုမျိုး online ပေါ်ရောက်သွားနိုင်တယ်ဆိုတာကိုသတိပေးရင်ဒီကနေ့စီစဉ်လေးကိုတော့ကျွန်တော်ဒီနေရာမှာပဲအဆုံးသတ်လိုက်ပါရခင်ဗျာ။ကြည့်ရှုအားပေးကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။